ကဲညနေသိမ့်ကန်နေပြီပဲ့ဥလေးတွေဒီနေ့တော့6တလူလိုမ6တလူလိုနဲ့တားကြီးတော့မ6ဘူး။ဘာလို့နေသိမ့်မပူလို့လေလီတိုက်ထားတော့လွင့်ကြကုန်ပဲ့ဥလေးဒီနေရတာမပူနေတာမပူတော့ပဲ့ဥတာအားကြီးမ6ဘူး။အောက်ပြုတ်ကြတယ်လီကတော့လီနဲ့ပဲ6တလူဖြစ်နေတဲ့ဦးလေးညနေစောင်းပြီဆိုတော့နေလို့တက်လာတာပါရှင်မနဲ့ထဲကမရိုက်ဖြစ်ဘူးပေါ့နော်အခုအဲ့ဒါလှလိုက်တာဒီအကွက်လေးဆိုတော်တော်လှဒါလေးရတဲ့ချစ်စရာလေးညိုလေးအော်ဒါလေးကဒါလှပလိန်လေးတွေကျင်းပြလေးအရန်လှတော်လေးစိမ့်ပြလေးဒါလေးကလှလိုက်တာဒါလေးကငပိရောင်လေးထားလိုက်တာဒါလေးကစိမ့်ပြဟိုဟာလေးအစိမ့်ပြဟိုသူကအပြာဘက်ပါတယ်အစိမ့်လေးဒါလေးကပေးတာလေးအယောင်လေးကစိုးနေတာပဲဒါလေးတွေကတော့ကျမတို့ရှက်အော်ဒါလေးတွေရှိလို့ပေါ့နော်ရှက်ပြောင်အော်ဒါလေးရှိလို့ရှက်ပြောင်လေးတွေချုပ်မဲ့အစင်လေးတွေပါလှလိုက်တာကြည့်ပါအောင်ဒါလေးကလည်းကြီးနေရပဲဒီအကွက်ကလေးကလည်းကြီးနေရပဲပလိန်လေးတွေကတော်တော်လှပါတယ်ပလိန်လေးတွေဒါလေးကလည်းတော်တော်လှတယ်ဒါလေးကတော့မခေါ်တော့ဘူးဘာရောင်ခေါ်လဲတော့မသိဘူးတော်တော်လှတယ်ဒီဟာလေးကလည်းချုပ်ပြီးရင်တော်တော်လှတယ်တန့်နေတာပဲဒီဟာလေးတွေလေရှက်ပြောင်လေးတွေချုပ်ပြီးရင်တော်တော်ကိုလှပါတယ်ဒါလေးကတော့ရေချထားတာလေးပါရှင်ဝယ်ပြီးလို့ရှင်ပေါ့နော်ကိုဝတ်လိုက်ပြီဆိုအထည်လေးတွေကကျုပ်မသွားအောင်လို့ရေချပေးထားတာပါရှင်ရေချပြီးတော့မှ6တော့မှကျမတို့တွေချုပ်ပါတယ်ရှင်ဒီလိုရေးတရေးချထားတဲ့အတွက်ဝေးရတဲ့သူကလည်းအသားအီလေးနဲ့ပေါ့နော်အသားတောင်းကြီးမနေတော့ဘူးအီလေးပေါ့အသားအီလေးနဲ့ရေလုံးဝမကြုံတော့ပါဘူးရှင်ရေးချထားတာဖြစ်တဲ့အတွက်ဒါလေးကအဖြော့လေးဗီဒါအဖြော့ခုနကဗီဒါရင်ဒါဗီဒါအဖြော့ကောက်တော့ပလိန်လေးတွေအယောင်ဆုံးပါတယ်ရှင်ဒါလေးလည်းအမဲလေးအဖြူအမဲလေးကြီးညာပဲအဖြူအမဲခွက်ကလေးအသားရောင်လူကြိုက်များဆုံးပေါ့အသားရောင်ကွက်လေးဘာဗီကွက်ဘာဗီအသားရောင်ဒါလေးကတော့နောက်ရက်မှထပ်လန့်ရမှာအစုပ်ဝဲရှိသေးတယ်လှတာဒါလေးကွက်ကြီးလေးအသားရောင်နဲ့အမဲလှတော်လေးလာပြ